ကျေးဇူးပါတယ်အခုကျွန်တော်တို့ဆက်လိုက်ပြီးတော့ဒီကိုတက်မော်နီဟောကိုဖာရော့ရေးထားတဲ့နှလုံးသားနုနုလေးနဲ့နှလုံးသားနုနုလေးနဲ့ရေးထားတဲ့ကံစားချက်တွေပြည့်နေတယ်လွမ်းရတယ်လွမ်းရတဲ့နေ့တွေကြောင်းဆိုကိုယ်ပိုင်တန်ရှင်လေးတို့ဆိုအချက်လေးဆွေးပြကြတယ်နားဆင်ပြပါမယ်ဆွေးစစ်ပြပါမယ်Music man. Go on, see the love. We all don't care any more. Don't be the day after day. Go and make a living. What's when you would have changed any more? Don't be a new year's day. Go say good.ချိန်ဘဝတွေပြန်တန်းတာနေတယ်အမြဲပြန်တွေ့ရနေတော့ကျွန်တော်တို့မင်းမရှိတဲ့နေများရဲ့ဘာနေရင်မောအမြဲမင်းလဲစားတာကြီးမင်းတော့ဝေးသွားလဲမမေ့နိုင်အချိန်လေးပြောင်းသွားလဲတန်းတော့စေလွန်ရတဲ့နေတွေကြောင့်ရောင်းနေသူလျှောက်ဖူးခဲ့တဲ့လမ်းတွေကိုခံစားရင်ရန်ကြီးခွေလွန်ရတဲ့ရဲ့တွေချာဘဝမက်ရနေတယ်ကိုအိမ်မဲကလေးများရဲ့ဟောရှင်ရဲ့ဘူးတဲ့ချစ်လေးများရဲ့ညံပြန်ပြေရောစေကိုစိတ်ကူးများလွင်ပြေဒေါ်ဆာဒီဘိုဒစ်ဒေါ်ဆာဘယ်ကျေတော့ချိန်ဘဝတွေပြန်တန်းတာနေတယ်အမြဲပြန်တွေ့ရင်းနဲ့တွမ်းကျွန်တော်တို့မင်းမရှိတဲ့နေရရဲ့မာနေတဲ့ရင်မပြေမင်းလဲစားထားခဲ့တယ်ချစ်ဘယ်တော့ဝင်သွားလဲမမေ့နိုင်အချိန်ပြောင်းသွားလဲတန်းတာဖေးလွန်ရတဲ့နေတွေကြောင့်ပြန်မြင်ရောင်းနေသူလျှောက်ဖူးခဲ့တဲ့လမ်းတွေကိုခံစားရတဲ့ရာချေခွေဒွန်ရတဲ့ရဲ့တွေကြောင့်ဘေးစကတာမော်လာမော်လာ